YouTube မှာ channel မှာတင်ဆက်ထားသောဗီဒီယိုစကားတစ်ခုလုံးကိုဖြစ်စေတစိ့ဒေတာကိုဖြစ်စေကူးယူခြင်းအခွေပွားခြင်းနဲ့မြည်သည့် social media ပေါ်တွင်မဆိုထုတ်လွှင့်ခြင်းဖြန့်ဖြူးရောင်းချခြင်းများကိုအမှုပညာရှင်များ၏အကျိုးစီးပွားထိခိုက်စေနိုင်သောကြောင့်အလေးနက်တားမြစ်ထားပါရခင်ဗျာကူးယူဖော်ပြခဲ့ပါကစက်သွေးဥပဒေပုံမှာ66ကားငယ်ရဖြစ်စေရုပ်မြင်သံကြားနှင့်ဗီဒီယိုဥပဒေပုံမှာ33ခခွေရဖြစ်စေလိုအပ်သလိုတရားစွဲဆိုမည်ဖြစ်ကြောင်းနှင့်3နှစ်ထက်မပိုသောထောင်နဲ့ငွေဒဏ်သိန်း30နှစ်ရလုံးဖြင့်ကြားတင်နိုင်ကြောင်းအသိပေးအပ်ပါရခင်ဗျာဟဲ့ဘုရားတော်ကြာပြီနော်ဘုလို့လေနေတော်ဝနေပါလားဟမ်နေကတော့တတိကတော့ဆိုတော့မြူပြူလှပနေရပဲမပါဘူးဒါမှဘာလာဝရလဲဩตาတရသမီးတရအရာယောက်ျားတရပေါ့မလီမြူသတင်းကိုလေအမြင်နဲ့ကြားတယ်လူချင်းလာမတွေ့တာဟဲ့လေမြူချကူမျက်ခံပါလိအလုပ်ကိုရမ်းကြိုးစားပြီးတော့စီးပွားရေးအကွက်မြင်တော့ချိန်လိုတွင်းမှာချမ်းလာသွားတယ်ပေါ့မဟုတ်ပါဘူးဒါနဲ့ကလင်းရောက်ပါဘယ်လိုရောက်ပုံပြီလဲအကြီးရဆန်းတန်းအငယ်မရှစ်တန်းရောင်ရောက်ကုန်ပြီပေါ့အဲ့ကလေးညောင်မြင်နေတော့အရေးတာနော်အခုရောအခုလည်းအေးတာပါပဲအိမ်နဲ့ကြောင်ဝဲမကုန်မသွားကြအောင်အကြီးကပူတော့ဆိုသေးတယ်သူကအပေါင်းတင်နေသိမရှိတယ်လို့ပဲအဲ့ဒါကောင်းတာပေါ့ငါကလေးတည်းနိုင်ဝင်မနိုင်တော့ဘူးငါဒါလေးယူမယ်။အားလေးလည်းထားတယ်။အေးဟုတ်တယ်။ဆက်ငါဒါလေးယူမယ်။ချစ်စီရတယ်။ရမ်းလား။ချစ်စီငါဘာမှမမြင်ဘူးလား။ငါမှပတ်စံမရှိတော့ဘူးက။ငါမနဲ့ကမိုးကလည်းနည်းနည်းပါ။ဟောနေရလဲပတ်စံမရှိတယ်မဖြစ်လဲယူပါငါရှင်းပေးမှာပေါ့။တကယ်လား။တကယ်။ဟောထနဲ့အားလုံးညီတို့ညီမဖြစ်သွားပါဗော။ညီတို့နဲ့တော့ယူထားရပါငါရှင်းပေးမယ်။တကယ်မှားလား။တကယ်။ဟေးအမားရဲ့ဘာလို့ကြလဲ။3500ဟုတ်ချစ်စီတော့ငါလည်းမဟုတ်ဘူးရင်ညာပြည့်ရဲ့ဒါတော့နေရန်ကကောင်းတာတော့နော်ဟုတ်တယ်သူအရန်ကောင်းတာပဲဟောငါခုမှတင်ရတယ်ဒီမှာငါမြန်မာစားမှုလိုဝယ်ပေးထားဟာအရန်များလည်းမလုပ်တတ်ဘူးလားဟုတ်တော့ခဲ့မြို့ငါတော့အရန်အားကြတာပဲမာယောလေးလာ။ဟမ်။မာယောကအရင်ကြည့်လိုက်အောင်။မာယောကြည့်လိုက်။มาเลยเตี้ยย่องเลยคุณตาเฮ้ยเดี๋ยวแท้ๆนี่ก็อันนั้นก็แล้วนะตัวกว่าตัวเลยใช่ป่ะถูกเลยฮะมารุ่นเนี่ยตะช้าสิมาอาจได้ดามิงลาบาရှင်มหา YouTube Channel มาจูโซไล่ไปได้နေစဉ်တင်ဆက်ပေးနေတဲ့မြန်မာစကားကောင်းစကားသစ်များကိုကြည့်ရင်လည်းဆိုရင်တော့အခုပဲမဟာ YouTube Channel ကို Subscribe လုပ်ထားလိုက်နော်မနက်6နာရီခွဲနဲ့ညနေ9နာရီခွဲအချိန်တိုင်းစကားသစ်များကိုတင်ဆက်ပေးသွားမှာဖြစ်လို့
မတိလိုက်ဘူးဆိုတာမဖြစ်ရလျောက်ခေါလောင်းပုံအလန်းလေးကိုလည်းနှိပ်ထားဖို့မမေ့နဲ့အောင်နော်မဟာ YouTube Channel ကိုဝင်ရောက်ကြည့်ရှုတဲ့တယောက်ချင်းစီတိုင်းကိုကျေးဇူးတင်ပါတယ်ရှင်ကျွန်တော်တော့အဲ့ဒီကုမ္ပဏီကကာလာဘယ်လိုလဲဒီလိုချလို့ရှိတယ်ကျွန်တော်ကုမ္ပဏီကမဆောင်တော့ကိုမြတ်ပါဗျာကုမ္ပဏီကခင်ဗျာစဉ်းစားပါဦးဗျာသူတို့ပေးတဲ့ဈေးကအရန်သက်တာနေတယ်သူ့ရဲ့ပစ္စည်းကအရန်များနေတယ်ဗျာတုံးကြည့်ပြီးခြိုက်မှကိုလူတော့မှားမှာဗောဗျာကျွန်တော်တော့စွန့်ရတာကိုကြိုက်တယ်ဗျာအဲ့လိုစွန့်သွားခဲ့လို့ကျွန်တော်ကုမ္ပဏီကအချိန်တိုတိုအတွက်မှကျွန်တော်တိုးတက်လာခဲ့တာလည်းမဟုတ်လားဗျာကဲကိုသိန်းခင်ဗျားသဘောထားလည်းပြောလာပါဦးဗျာကျွန်တော်သဘောကတော့ဥတွင်းမြင်ပြောသလိုပဲနည်းနည်းတော့ထပ်စဉ်းစားစီခြင်းနေဗျာကျွန်တော်ကြားရတာတော့အဲ့ဒီကုမ္ပဏီကနာမည်မကောင်းဘူးဗျာမောင်တရโอเคครับสาโจชุบแม่งวยอหม่องเนี่ยอาลองงาซีนเนี่ยนี่ป่ะแท่ไล่กว่าโอเคจ้าแม่งวยอาลองดอลลาร์เนี่ยออกซีได้ตัดไล่ดอกคุณแม่ก็ดาเพียงเราเปลี่ยนมั้ยเนาะก้าวมาครับก้าวมาสิอ่ะยีนี้ยุ่งหน่อมูเลยอ่ะยังจี้เลยเนาะสิอ่ะเราจุตั่วไปดิပန်းထဲမှာရှိတဲ့ဆရာငွေမောက်တင်နေတာမလောက်နိုင်ဘူးနိုင်ငံခြားကုမ္ပဏီနဲ့အလို့တူတွဲလို့မှအခွင့်ရင်းမလဲလို့မခံနိုင်ဘူးကွာဒီလိုလို့ကွာငါကလက်ရှိနေတဲ့အိမ်ကိုဘာမှအပေါင်ထားပြီးတော့ဘာနေပါမင်းငွေချေးလိုက်ဒါဆိုလို့ရှိရင်လောက်မှတည်ကြတယ်ကွာဟုတ်ဆရာလုံးလိုက်စားမှာကွာလုံးလိုက်စားမှာจิจิจิตาจิไอ้ขาก็มาจิจิแกเอาเลยล่ะจ๊ะจ๊ะนี่ด้วยเป็ดดีตาตาเปียเลมอนดีโอเคมีเลยจ๊ะมีใจแต่ปันดีจ๊ะนี่มาฮะนี่ดอกอ๋อทั่วเปียไม่รู้บ่าวดิมาจม่าดิอ้าตองจีไม่มาบ่อกรู้ซ้าเลยได้ရှင်รู้ตาผ่าดิล่ะเตี่ยวตัวเดียวใจไม่ถูกจ๊ะจีมานี่มาเอတို့သားပါတွေကမင်းကျွေးသမီးအကုန်စားပါလေကွာမင်းရတာအလိုက်တသိနဲ့သားတို့ကတစ်မျိုးသမီးတို့ကတစ်မျိုးကိုတို့ကတစ်မျိုးဆိုတော့မင်းကဂရုတစိုက်နဲ့ကျွေးနေတာလို့ကွာဟင်မင်းလေလာတကယ်ချီးကျူးတယ်တဲ့ဖင်းဆိုလို့ရှိရင်လည်းသားတို့တနေ့တစ်မျိုးမကျွေးအောင်ချက်ကျွေးတယ်ပြီးကြတော့မြမာလေးအတွက်ဆိုလို့ရှိရင်လည်းရေခဲတဲ့ကောင်မဟုတ်ကအပြည့်သားစင်းစားမိရဲ့မင်းမေလိုမိသားစုပေါ်တာဝန်ခြေပြွန်တဲ့အမိမျိုးကြတာသားတို့အရန်ကန်ကောင်းတာပဲသမီးရလေဒီသားကိသမီးတို့နေမာတဲ့ခလေးရကံကောင်းတာပေါ့ဟမ်ချီဝါရှာကောင်းပြမိသားစုချစ်တတ်တဲ့ကိုယ့်လိုယောက်ျားမျိုးရတာလေကံကောင်းတယ်လို့မင်းကမပြောတော့ရပါဘူးဆရာဆရာဟုတ်ဆရာမလိုက်တဲ့ပစ္စည်းအစ်တတွေကဈေးတက်တာတယ်ဆိုဈေးကွက်တွေမှာဖြန့်ပြန့်ချင်းအဆင်ပြေမယ်အခုပစ္စည်းတွေက quality မကောင်းတော့အဝယ်မလိုက်တော့ဘူးဆရာပစ္စည်းတွေအကုန်လုံးကိုယ်တော်နဲ့ပြန်ရအောင်အတူတူပုံလိုက်တဲ့နမူနာပစ္စည်းငါတောင်းကြည့်တာပဲမဆိုးပါဘူးကွာဈေးနှုန်းချုံမဲ့အကြီးသေးရလည်းမညံ့ပါဘူး quality ကောင်းပါလေကွာကျွန်တော်တို့အလင်ခံရပါဆရာသူတို့တကယ်ပို့လိုက်တဲ့ပစ္စည်းရဲ့နမူနာပုံစံတွေကို quality မကောင်းကျွန်တော်စမ်းကြည့်ပြီးပါပြီဟာဒါဆိုဘယ်ဖြစ်မလဲကွာချက်ချင်းမဲ့ email ပို့လိုက်အကြီးသေးမီတဲ့ပစ္စည်းတွေတပတ်တည်းမှာပို့ပေးပါလို့ပြောလိုက်ကျွန်တော်မေးဖို့ပြီးပါပြီဆရာဘာမှအကြောင်းမပြန်လို့ကျွန်တော်စုံစမ်းကြည့်လိုက်တော့သူတို့ကုမ္ပဏီကဟိုမှာအရှုံးပေါ်နေတာတော်တော်ကြာပြီတဲ့ဒီဟာလေးခံလိုက်ပြီလေဆရာဒီဝါလီခလာပြီလားဟုတ်တယ်ဆရာကျွန်တော်ဘာမှလုပ်လို့မရတော့ဟာဟာဘောအပ်ပြပါလိမ့်ကွာဟာဘောအပ်ပြပါလိမ့်ကွာစီဝါရဲ့အဆင်မပြေတော့အမေနဲ့ဖေနဲ့အရင်လိုချစ်ချစ်ခင်ခင်မရှိတော့ဘူး။ရခဏခဏဖြစ်လာကြတယ်။ရှင်နေတဲ့ကြီးကြီးကြီးပဲတောက်နေတော့မှာလား။ဟမ်။ဒီပါကွာ။ငါစီးဝိုင်းနဲ့အစ်မမျိုးလို့အာရုံနောက်နေတယ်။မြတ်တော်တော်ဘာလာပြောနေရလဲ။
ကျွန်တော်အိမ်ကြီးကိုခေါ်ပြီးလို့ဖြစ်မလားတခြားကြောင့်လည်းစဉ်းစားလို့လေငါရဲပေါင်းတယ်ဆိုတော့တောင်းကျင်လို့တောင်းနေမှာစဉ်းစားနေတာဟာအာဝတော့လာတာမျိုးငါပိတ်ရိုက်တယ်ဘယ်လိုပါလဲဘယ်လိုလဲမင်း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 မ
အမေလည်းနှလုံးယောဂရပြီအဲ့ရလည်းလဲသွားတော့ပါပဲအမေစိတ်ပြေတော့ပါဖေလဲစွန်စားမှုရဲ့ရလက်ဆိုးကြောင့်အိမ်လဲအပေါင်ဆုံးပြီမိသားစုအားလုံးတိုက်ခန်းဖို့ပြောင်းရတဲ့အဆင့်ထိရောက်သွားခဲ့တယ်အမေအမေဟာအမေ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 မမေညီမလေးမမေညီမလေးကဘယ်မှာနေလဲလဲ阿妹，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 阿阿妹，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 阿鲁巴伊宁巴多尼亚的我们家都没讲讲谁没讲讲我听到听到的话没有米达族的新鲜味没阿鲁米达族的你来看他们都无助了他叫我们给给给给爸妈谁念的呢这个人现在进来我娃说都没没事的我的白牙都对过的白牙哭屁屁的别受伴那我的白牙哦，两面哪个不过？哎，啊，这个哟，哎呀，高那边撇撇，瘦那边撇撇，肩挨比长个来着哇！啊，古野鸡啦，别瘦板，啊，古别瘦板嘛，俺说他没娃娃啥来着？哎，娃娃哎来没说？哎啦，肩来过？老干嘛的？他没那买好了嘛？啥来着？棉衣做堆起来，俺说不的，多嘴了不？哎呀，谁没叫老干这鸡巴的？你妈那也得雇人嘛的哇？哎，高人们呀，啥高人们啥呀？特别路边呢，都搞是娘阿姨呗，都是外呢，亲戚呢，俺都不管的，打吧的。高飞导演不来这块表皮，打来我们。叫没有表来嘛呗，俺都不管的，表在旁边地来下着嘞。哎，老老老外那干嘛？把你撇起来个，俺有三个眼睛啊，俺都撇起来三哪里有表弟啊？哎，糊涂，没哪个把你撇起来，没人啥表。嗯，俺老外来老外过，少来一老外嘛，那种嘛。欧的欧有比来面目嘞，哎，阿龙没事有做人哇，电话又怕呀，阿龙他妈讲我明天就对呀呢，阿龙对完那天，哎，等你老跟你啥不话又不忙了嘞哇，我偏难哇，我晒干的知道阿半夜间嘞，好，晒干的知道也没收入钱，哦，某人某处阿大公你不是伢要下不来钱了哇，嘿，俺老话别晒干没钱嘞，嘿，欧那阿么不要做像盖的哇呀。表路大表啊嘞，哇！我晒干的这些单机啊嘞，我晒灯了，上下灯走了。哎，六八三年明下我送你回家了嘞，没留一片我。哦，打你看啥子多？嗯，哪个？哪个哇？我木哇，哎，我六六天嘞哇。我五哇哇，哎哇，哥哎，这里困难没有哇？
ပြီးရင်လေငါချစ်သူမြားလေးကိုပွဲရုံမရောက်ခိုင်းတော့ဆိုင်မှာပဲဝိုင်းလုပ်ခိုင်းတယ်။ဟိုအစီအမင်းကအရှိခွန်နဲ့နောက်ကနေဖိတ်ပြီးတော့ဟိုခွန်ကြီးမောင်နဲ့ပွဲရုံကြည့်ပြီးတော့လက်ထပ်ပိုက်မယ်။ဒါတော့မင်းမင်းလာတော့လာတယ်လို့ကတော့ဝိုင်းနေချုပ်ကုန်တော့မြားလေးပွဲရုံပါတယ်ကွာမြားလေးပွဲရုံကဘယ်တော့မှဝိုင်းမချုပ်ဘူးငါနေတိုင်းစားတယ်မင်းရောငါတို့ကွာငါမရဲ့ယောဂကငါပြောင်းကိုပေးခြင်းနဲ့ငါညမလေးကိုလည်းငါပြည့်ပြည့်စုံစုံထားပေးခြင်းနဲ့အဖေရှိတော့လို့ချမ်းသာနဲ့မနေရတော့ပေမဲ့မင်းမင်းနဲ့ညမလေးကိုတော့ငါပြည့်ပြည့်စုံစုံထားပေးခြင်းနဲ့ခွာထားမလို့တော့ပါဘာလို့မပြင်းနေရမှာလဲမင်းရတယ်မင်းအခုသိန်းထောင်ပေါင်းကြည့်ပါလားချက်ချင်းလန့်ငင်ဘဝပြောင်းသွားတယ်မပြင်းနိုင်တော့မပြောနဲ့နော်တွေးပြီးရင်မောနေဘဝမှာနှစ်ခါနာတယ်ကဲကဲအခုမအောင်ဖယောက်လာပါလို့ပို့လဲတန်ရှင်းလို့ပို့လာအေးအဲ့အချိန်ရှိတော့လှုပ်လိုက်ကြအောင်ကဲလာဆက်ဆက်ဘဝမှာချမ်းသာရင်နောက်ဘဝချမ်းသာကုလို့ယူလိုက်ကြပါလားဆရာမိုက်ကြောင့်အောင်မင်းနဲ့ညာလေဘလိုလဲညရောင်းပါလားညတော့မယ်ကိုညပဲပြုတ်အစောရေကုန်ပါလေဒါမဲ့အခုတက်တော့မှပြည့်ပြုတ်မကြံတော့ဘူးဩရပါတယ်ညာလေးရဲကိုဒါဆိုညာလေးပြန်တော့မယ်နော်ဟောအခုလိုက်ဖို့ပါလေရပါတယ်ကိုညာလေးမှတော့ညာလေးပြန်ပါမယ်အခုလိုက်ဖို့ကြံတော့ဟာညာလေးရခဲ့တာကဲတယ်လာအခုလိုက်ဖို့ကြံနားကဲကဲเซียนเม็งก็เอาไปซะทีละด้วยเมียละซะตะเป้เนาะทีมายาชิจองเล่มละนี่โทรได้เนาะจ้ะเจ๊ซุเมียเสียเอ้ยก้าวไปครับရှိပါစေကွယ်ပြေစံပြပါစေအမေသားလေးအခုလိုမျိုးယောဂတဲ့မဟုတ်ပဲသားနဲ့သမီးကိုရှာကျွေးနိုင်မယ်ဆိုရင်ငါသားအခုလိုမျိုးဒုက္ခရောက်မှာမဟုတ်ဘူးအမေရဲ့သားအပြင်းမခံနိုင်ပါနဲ့ဟုတ်အမေသားကျမ်းမာရေးကောင်းပြီးညီမလေးသာပညာတတ်ကြီးဖြစ်မယ်ဆိုလို့ရှင်သားအပြင်းမခံချင်တတ်ပါ
ကဲပါမေရဘာမှစိတ်မကောင်းဖြစ်မနေနဲ့နော်မိနော်ဟမ်အော်မေဒီနေ့ဘာရင်ချက်လဲဒီတာပိုက်စားလိုက်ထမင်းစားရအောင်ဒီနေ့လိုမရလေကကိုအကြိုက်ကြက်အတဲကြီးစီကိုချက်ထားတယ်အမေညီမလေးကြောက်မကြိုက်ဘူးလားမေရလေဒါအတဲကြိုက်တယ်သမီးကအမြင့်ကြိုက်တယ်ဒါကြောင့်လေညစလို့အကြိုက်ကိုချက်ထားတာပေါ့ရှိပါဘူးကွာကိုမေကိုကြည့်လိုက်မယ်အမြဲတမ်းပြုံးပြော်ရွှင်နေတာเนาะအဲကွာမေကိုခင်ရင်ပဲဟုတ်ညီလေးနာမည်ကကျွန်တော်နာမည်မြန်မိတ်ခပါပေါ့ဟုတ်ကဲ့နာမည်တော့မင်းနဲ့မှတ်ထားအောင်ဟုတ်ကဲ့ကျွန်တော်မှတ်ထားလိုက်ပါမယ်ဟိုအကူလွှဲတာရှိရင်လည်းကျွန်တော်ပြောပြရအောင်ဟုတ်ကဲ့ပါမြန်မိတ်ခါဘာမှမလုပ်ပါဘူးပြေးပါဟုတ်ကဲ့ဟိုကျွန်တော်တောင်းမပြပါအေးညီကျမအင်းလာကတူတော့ရတာအားတော့နာပါရဲ့ဒါပေမဲ့လည်းမတိုးလို့မရဘူးလေကုံစင်းမုန်းတက်နေတည်းရတော့အဆက်လာရရဈေးတက်နေမှာပဲနောက်နှစ်အတွက်အင်္ဂလကကိုကြူပြောရတာတော့စိတ်တော့မရှိပါဘူးငွေကြူပြင်လို့ရအောင်ကျမဘက်ကပြောတာပါကျမနားလဲပါတယ်အမရဲ့အိမ်မလည်းတားတယောက်တည်းလှုပ်စားပဲရှိတာလေအင်္ဂလကဈေးတက်မယ်ဆိုရင်တော့ကျမတို့ဖေးရတော့တကယ်ကိုလွယ်တာပဲอ๋ออิงลากาโหลงเนี่ยไม่ปีนไหนเลยยิ่งจะพ้วยไปก็จม้าบักก็ไล่ย้อนไหนดอกไล่ย้อบาเลยถ้าเนี่ยชิมาຫນລົງຍໍກາຊິເດຊູຊີກະບໍ່ຕົວອູຫຼາຈມ້າຕີຕະຫຼາຫນລົງຍໍກາສູລາອະທຸກຸຕະມ້າດໍເນກູມາປຽກດາແດຕະມ້າດໍເນປຽກຜູ້ສູລາກົກຈັດຊິຍແນມມາບໍ່ປໍດໍບໍ່ປໍແນນໍနှလုံးရောကားဆိုတာခောက်နဲ့တည်သွားနိုင်တယ်ယောနေပင်ကအမေဘာဖြစ်လာလဲသမီးရဲ့နှလုံးရောဂါအတူတူတမားလို့ဒီကုမာရမစားအားလည်းပါတယ်ဒါမဲ့ကွာငါအခုရှာနေငါရုပ်ကိုမြင်ရတယ်အင်းကြီးနဲ့ငါညီမလေးရဲ့အကြောင်းသိတော့ခံမိတော့မဟုတ်ဘူးခဲမီးရောဂါကိုပြောင်းကူးဖိချင်တော့ပေါ့ငါကြီးရကြရစုထားတယ်ငါစုဘူးဒီစုကိုဖောက်မင်းကကုညီမယ်ကွာနော်ကြောက်ရတယ်တိုးတော့တော့ရှိမယ်ယူပါရောက်ဒီစုတိမတည်းချင်းလားဒီမယံငါတို့အတွက်များပြင်မယ်။ဆာမေယောဂကုဖို့တတ်တော့ဒီမှာမပြောပါတော့ပါ။စီခန်းလေးတစ်ခါပြပြီ။ဆာသမုဒိကံလည်းဒီလိုရအောင်ခုပါ။တို့မင်းရဲ့ချူနဲ့ဆာမေရှာတယ်မို့။အမေရောက်တော့ကြည့်ချင်ဒီမှာမို့ရမ်းမရှိမှသာဘူးဒီချက်နာဘုံကိုကျေပတ်မလေးကြောက်ပြလိုက်ဘာလို့ပစားမလဲအမေပြောလေညီမလေးကြောက်ပြောင်းချင်တယ်ဘာလို့လဲညီမလေးဘာလဲညီမလေးကြောက်မှအဆင်မပြေလို့လားဒါမှမဟုတ်ညီမလေးရဲ့တငယ်ချင်းတွေကညီမလေးကိုနှိမ်လို့လားညီမလေးတငယ်ချင်းတွေက
နေနဲ့မနေပါဘူးဆောင်းလောက်ကိုရင်ကြာတော့လဲခုခုကိုတိတ်နေလားရှင်တော့ဆိုရင်ညီမလေးကပဲတော့မဟုတ်ဘယ်ကျွေးနေချာအခုတော့တော့ညီမလေးကိုတယောက်တည်းနဲ့စီဝမ်းပြောဘယ်ကျွေးနေရလဲသူခုရင်ညီမလေးအဲ့လူချမ်းသာတက်တဲ့ကြောင့်မတက်ချင်တော့ဘူးညီမလေးရဲ့လူဘဝတူရင်ရှိရကြမှာပဲညီမလေးတက်ချင်တယ်ညီမလေးကိုကြောင်ပြောင်းပေးပဘာမှတော့မလုပ်ပါဘူး ဒီကိုမျိုးကြည့်ရတာ ဒီမလန်းစားနေတာ အရင်မကောင်းဘူး မဟုတ်ပါဘူး ကျွန်တော်နည်းနည်းစိတ်ညစ်စရာလေးရှိနေပါ ဒီပါ ဟိုကွာရဲ့မျိုးကင်းလို့ပြောတာ မင်းပါငွေကြေးခက်ခဲလေးတခြားအကြောင်းအရာတွေဘာပဲဖြစ်ဖြစ်ပေါ့ကွာ ကိုကူညီလို့ရရင်အားလုံးကူညီနေပြီနော်ဟုတ်ဝင်နေတာအာကိုရဲ့ဖုန်းနံပါတ်ငေးမှုမပြောချင်ဆိုရင်ပြောချင်တဲ့ချိန်ကကိုဖုန်းဆက်ကျေးဇူးတင်ပါတယမရှိတဲ့ခက်ခဲတွေအားလုံးကိုဘုံဝင်လင်းပြောလို့ရတယ်ဘာမှအားနာစရာမလိုကျွန်တော်အခုလုံးနေတဲ့ဆာအဆဆာရင်အဆင်ပြေပါတယ်ဒါမဲ့ကျွန်တော်တို့မိသားစုချင်းတွေကကျွန်တော်အခုလုံးနေဝန်ထမ်းလာကလေးနဲ့ဘလုံးမမလောက်ဘူးဖြစ်နေတယ်ပြီးတော့နောက်နေ့ဆိုလို့ရှိရင်လည်းအင်နာကလည်းတူတော့ပြီးတော့မင်းရဲ့နှလုံးရောဂါအခြေအနေကျွန်တော်မိလို့နှလုံးထူ
ကိုဆောင်ဝင်နေပြပြီမိရောဟောပြောကိုပေးခြင်းတယ်အဟောရင်မိရောအချင်းများချင်းမီကျွန်တော်ရဲ့ဘဝမှာမင်းမရှိရင်ဘာမှတိတ်ပဲရှိတော့မှာမဟုတ်ဘူးပြီးတော့ကျွန်တော်ရဲ့ညီမလေးကျွန်တော်တို့ထပ်ပြီးမျက်နှာမငယ်စေချင်တော့ဘူးကျွန်တော်ပုံမှန်လေးလေးပြောရရင် ไม่แม้แม้ย่าแม้ลงอยู่จนเราลงขึ้นเลยเบลอกไปเป็นมาสิกว่าจนเราลงไหนมาเลยจนเราเนี่ยปัญญาเยอะจริงๆยามไม่อยากเราจนเราไม่เปล่าดอกกว่าจนเราเนี่ยติดต่อไม่ลงอยู่ดูๆเช่นจนเราเผื่อไปบ้างกูเลยจนเราอ่านมาเลย ไม่มีอะไรอยากให้สุดเลยเช่นจนเราเปล่าไปเป็นมาบ้างสิจนเราจูซาบิลงมาเลยบิลีบิลีมาปัญญาเยอะจริงๆไม่เปี่ยมสมบูรณ์เลยไม่ยอมไม่เย็นเลยสิไม่มีอะไรอยากให้เราดูสิบาทเดี๋ยวนี้เร็วเว้ย ไม่ติดเนี่ยเสียมาขวาเดี๋ยวกูถึงเนี่ยไม่ยอมไม่เนี่ยส่วนเนี่ยต้องตลอดเสียดีอัตราเราอย่างโอ้กูที่เห็นว่าล่ะกูเปล่าที่เห็นส่วนเลยเช่นจุดนั้นฉันนายอารมณ์เปลี่ยนไปเปล่าโอ้กูจุดนั้นไอ้ลูกกูเป็นนี่เราซาลวงไหมไม่รู้เหมือนกันหรอกเขาไม่รู้กูเสด็จไหมตรงไหนกู เฮ้ยบอยรอพี่ว่าเปล่าตั้งแต่ไหนมาตั้งแต่ไหนไปดูนะไปดูนะพี่ไม่เป็นไรมาเด้อแต่เราเปล่าบอยไอ้ของตั้งกูหรอตั้งกูหรอกูจะนอนเจ้าสุรุ่ยเช่นมาตั้งแต่ไหนมาเจ้ามาก็สามารถบอกดีเอ็นเนี่ยบอยมูร์รู้เส้นทางสายทางเนี่ยเลิกพี่ได้ไหมแล้วเขาเปลี่ยนไปเขาตาย อืมอารมณ์พี่มองตีใจล่ะแต่แกรู้อารมณ์พี่เนี่ยจะเอาเปลี่ยนมาเป็นหนังเดียวเดี๋ยวนี่ยังมีเนี่ยอารมณ์พี่เสียจะเอาไม่เอาไปละเดี๋ยวเอาไปเองมองเงินได้ขายไม่ดีละเวลาน่าจะต้องเอาไปเอาไปละเอาไปละเชื่อ ကျွန်တော်ဘူးလို့မဲ့လောက်ကတိတ်နေချီပြရမှာဆိုတော့ဘာလို့လဲဟုတ်အခုမယုံလို့မရအောင်မဟုတ်နော်ကျွန်တော်တို့အိမ်မက်တစ်ခုလို့ဖြစ်နေလို့ပါမဲ့လို့မဲ့လောက်ကလည်းအိမ်မက်တစ်ခုလို့လူတယောက်အိမ်မက်တဲ့ခါအိမ်မက်ကနေလန့်လို့လာပြမတကယ်မဟုတ်တာအေးငါတို့လို့မဲ့လောက်ကလည်းအဲ့လိုပဲကျွန်တော်ညာဆိုလို့ရှိရင်အရန်စိတ်လှုပ်ရှားပြီးတော့တုံနဲ့တော့အဲ့လိုမပြောဘူးကွာဟုတ်တယ် ไม่รู้ว่าแม่เลิกกันเลยใส่ลูกชายเนี่ยหรอกได้ไหมไอ้แม่เลสันเนี่ยเดี๋ยวเฮ้ยมวยเล่นเนี่ยไม่ได้ฮ่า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 ฮ่
ဝမ်းသာပါတယ်
อ่ะเลยตัวจ๋าฮะอมาเขียนเราบ่มีไหนจะล้าสวยเมียน่ะจงจีบีตาแต่เนี่ยมีเลยแต่กันโอ้สักโกเนี่ยแท้มาบ่มาเอ้าจังโหลจนเราง้าบ้องมาหลุเปล่าบ่พี่แล้วดีเล่นเนี่ยปะตันเนี่ยบ่ด้วยจังมาไม่ใช่เด้อเนาะอ่ะส่วนมามาเขียนตู่ขอตอนเลยยาดิฮะกูไม่ไหน กูไม่ได้มาป่าวเนี่ยจ้องๆแท้ไล่ตัวรถขึ้นมาจนเราบ่มานานเลยเดี๋ยวหมดเนาะบ้าหมดว่ะเนี่ยเมียไอ้ลูกชิงอาลงเต็มไปเลยอาลงสิเดียวเฮ้ยมีตู่บ้ามาเปล่าท่าดิล่ะมามาเขียนไว้โหยเอามาชิงไปเลยก็แก้จริงเนี่ยเมียบอสเนี่ยไล่ว่ะแหละเมียกูดีไซน์มามีเปลี่ยนอะไรดีสอดเข้าไปล่ะเฮ้ยมือรอพอดีจะมองนี้เนี่ยแทบไปเลยมั้ยเนาะ มาสวยเนาะจังหวะพี่มาสั่งเลยสั่งเลยมาบอกเลยมาเลยชิมชมมาเดี๋ยวอ๋อฮะสวยสวยมาเลยอ่ะไปดูชิดิวสุดแล้วมาหมี่ด้วยเดี๋ยวเดี๋ยวมาบอก ชื่อเสียงเนี่ยเจ้าแม่ดูเย็บเจ้าชวนโบด้วยพ่อเรียนเรียนรู้ง่ายเลยเมียอยู่เป็นเงินงานเต็มเอ็กซ์ซ์เป็นที่เงินงานเต็มอยู่ดีไม่เปลี่ยนเลยฮึโลเลยเจ้าพ่อละลูกกูฮึท่าสู้จะนู่นเลยลูกสู้ เจ้าอย่างจ้าลูกบ่ก็แม่เนี่ยเดี๋ยวเลยแม่อ่ะมึงอย่าหลุดเลยเด็กมึงยังไงยังไม่หลุดสวยบางสุดลูกไม่สู้ฮึไอ้ที่มึงอาเต็งเนี่ยมาแม่เนี่ยจะเตะไปไหนลูกเชนไม่จุดเลี้ยงใจไม่เลี้ยงใจอ่ะมึงเตะจะยังมันอ๋อ เมียตาดีด้วยคนเล่นมาขามุสโซลูชันเนาะเมียเล่นลานในเตียงเลยเนี่ยฮ่าฮ่าฮ่า
င်းအတွက်လေးတယ်ဘယ်လိုလဲစီပြေမလားလူကိုပုံမနေနဲ့ကျွန်တော်ဘာလို့မပြောရလဲ။အဲမျိုးပြောလို့ဒါပေမဲ့ဘိုးရောက်လို့မင်းလက်မခံရင်လည်းညှင်းလို့ရတယ်ကွာ။မင်းလက်ခံရတာမှန်ပါတယ်။မင်းပြောတဲ့ငွေများများရတဲ့အလုပ်ကဒီလုပ်ပဲရှိတာ။မင်းပြောင်းလာတဲ့တစ်ခါနဲ့ပြောတာလေ။ငါ့ရဲ့အလုပ်ကလည်းကြေးစားအလုပ်ယောက်ျားပဲကွာမင်းကလည်းရှုံးမရှိပါဘူးဟုတ်လားဟမ်ဒါပေမဲ့မင်းမလုပ်ချင်တဲ့အချိန်ကြရင်မလုပ်လို့လည်းရတာပဲလွယ်လွယ်နဲ့ငွေများများရတဲ့အလုပ်ကတော့တကယ်ကြီးဒီလိုလုပ်ပဲရှိတယ်ဥက္ကူပြန်ရတဲ့သဘောပေါ့ကွာအားတော့ဒီကိုဆက်လုပ်စီတယ်ဘာလို့လဲဒီလားမင်းဒုက္ခရောက်နေတဲ့ငွေကြီးအခက်ခဲတွေအားလုံးအဆင်ပြေတော့မင်းတို့အလုပ်လုပ်တော့မယ်ဆိုရင်ဖုန်းရှိမှအဆင်ပြေရောအလုပ်ရှိတာနဲ့မင်းစီကဖုန်းဆက်လိုက်ဟုတ်ပြီပိုက်တွေ့ဝင်နေရတယ်။မင်းတို့ငါပြောသလိုပဲပြီးခဲ့တာတွေအားလုံးအိမ်မက်တစ်ခုလိုပဲတတ်မလား။ဟုတ်ပြီလား။အားပါ။ဟော။ဘုံဘုံတပိန်နောက်ကိုမိပါ။ဟိုဒီလျှောက်သွားမယ်နော်။ငါလှုပ်ရှင်နဲ့ပုံစံလိုက်။ပုံနဲ့ပိတ်ထားမယ်။ဟုတ်ပြီ။ဟိုတယောက်တည်းမအေးသေးလို့ကိုရကြောက်လို့ငါနဲ့လိုက်โอเคပလေးလူတို့မူရတဲ့တဲ့မရှင်တဲ့ရင်ရှုပ်ရှက်ကမဲ့လောကရဲ့နဲ့လိုက်กว่าမင်းစင်ကြည့်ပြီးကားလိုက်စမ်းပါမောင်လေးကွယ်လင်းလို့တွေ့မယ်အေးပြူးလို့ရလေစိတ်တော့ရမောရမယ်ညာမသွားဖို့ဖြစ်ရရှိတယ်အမေတို့သူ့ကိုဖျားဖို့မသွားစေနဲ့မသွားပါဘူးအိမ်မှာပဲရှိတယ်ဒီကတက်ကြီးမှာဒုက္ခရောက်တော့မယ်ကိုကြီးခင်မဝယ်ပြောနေရလေဒီမှာတွတ်ပြော်လိုက်တွတ်တွတ်ဟဲ့ဒီမှာငါခင်မဟမ်သူကမူးညာပေးနေကြမို့တဲ့နှစ်ဆပ်ဘူးမဲ့ဆန်နဲ့ချစ်လဲငိမ့်နေလိုက်တယ်ငိမ့်ကတော့တော်တော်ပြည့်နေတာမလတ်ပါနဲ့တဲ့ရီရတယ်နော်ကျမလေးဒီကောင်လူပဲညံ့ညံ့လို့ထားတာပြီးကြောင်တတ်တယ်သူရဲ့ဟောထားကြောင်လာပြည့်စက်တော့မြင့်ချင်နေကြတာဟုတ်တယ်သူတို့ဖဲ့သူတို့ဖဲ့ညီလေးတဲရပြည့်လားမမွေးွေးွေးွေးွေးွေးွေးအကြံရပြီဘာကြံလဲခင်ဗျားကျွန်တော်တို့အိမ်မှာအိမ်မောဆိုမဲ့ဒါကျွန်တော်တို့မိသားစုဟုတ်တယ်အဲ့တော့ဒီညကကြုတ်ခဲမှာလားဟမ်အခန်းထဲမှာသူ့မိန်းမနဲ့ဟာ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 ဘယ်သူကြမင်းကိုအုံးကြည့်ရပါဟာပြန်လာပြီ
အရေးတွေတောက်လာတယ်ဘယ်လိုဖြစ်ရတာလဲသားရဲ့ဒီအရေးတောက်တာအမေမဟုတ်တယ်ဆိုတာမင်းလည်းမသိတာလည်းမဟုတ်ပဲနဲ့အဲ့ဒီအရေးကြောင့်မင်းဖေဘဝပြည့်ပြီအသက်သေးရတာလေပါပါမြေတတ်တော့မှာပဲနောက်သူတတ်တော့မှာမတော့တော့ဒီနေ့လေဒါလုပ်တဲ့ရလို့ရမတာတို့တတ်တော့မရပါဒါဒီနေ့အလုပ်တဲ့ရလည်းမင်းအဲ့ဒီလောက်ကရအောင်မကောင်းတာပါရဲ့ပြောလို့များအရေးတောင်းရတယ်လို့အမေဖြစ်လေထိတ်သွားတာပဲအမေကလေဒါအလုပ်မှအဆင်မပြေလို့အရေးတွေတောက်လာတယ်ထင်နေတာနောက်ဆိုရင်လေပြောတာပဲဖြစ်ဖြစ်စိတ်ညစ်တာပဲဖြစ်ဖြစ်မတော့ပါနဲ့တော့နော်မာလေးနောက်ဆိုလို့ရှိရင်လေမလေးမမေတော့ကိုကိုပစံနေများရှာပြန်တော့မြမလေးလည်းကြောင်ပြောင်းချာမျိုးတော့တကယ်ချင်းနေချာနေမှလည်းမျက်နှာငေးချာမျိုးတော့တကယ်ပြောအောင်နော်ကိုကိုဒါဆိုရင်ညီမလေးအခုတကယ်ပဲအဆင်ပြေပြီပေါ့နော်ငိုပါနဲ့ကိုရဲ့မမေလည်းမဆူတော့ပါဘူးကိုမရလေကိုကိုတဖေလိုအရက်သမားကြီးဖြစ်သွားမှာဆိုရင်တို့ပါ
ိမ်စစ်ပြောင်းသွားပြီလားမင်းကငါတို့သတိရနေတာမင်းကငါတို့မမိတ်ဘူးပဲကွာလေမိပါမလဲကွာငါမှခင်မင်းအဆုံးဆိုတော့မင်းရဲ့နှစ်ယောက်ပဲရှိရတာကွာငါရဲ့အလုပ်တစ်ထပ်မှာမိတ်ဆွေတစ်ထပ်အများကြီးတွေ့ဒါပေမဲ့မင်းတို့လိုရိုးသားဖြူစင်ပြီးတော့တံပိုးရှိတဲ့မိတ်ဆွေတစ်ထပ်ထပ်မတွေ့ဘူးကျေးဇူးတင်ပါတယ်ကွာအခုလိုငါတို့တံပိုးထားပြီးပြောတာဆိုမင်းတယောက်ပဲရှိတယ်မထုတ်ပါနဲ့ကွာမင်းရတယ်မင်းအဖို့ကောင်ပါဗောဒါရီတော့မင်းမနေဘူးတော့ရှင်းရမှာဘလို့ပါကွာဒီချိန်မှာဒီလောက်ကတော့ငါတို့အစ်စ်ဖြစ်ပါစားပါဟုတ်ပါဘူးမင်းရကံလည်းကွာအံဖို့ကောင်းလိုက်တာနေချင်းညချင်းကြီးမွားသွားလိုက်တာမယုံနိုင်ကြပဲကွာကဲပါကွာစားရပြုံးမယ်စားလိုက်တယ်နော်ဟိုတောက်ချာဆိုလို့မင်းတို့အချိုရပဲရမှာနော်အရက်တောက်တာငါမရမကြိုက်ဘူးကွာအာမရဘူးဟုတ်လေအရက်မတောက်ပါဘူးကွာမင်းအတင်းတိုက်ရင်တော့ငါတို့မတောက်ဘူးတောက်တယ်ကဲပါကဲပါစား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 ဟဲ့တူနဲ့စားပြီတူနဲ့မစားဘူးဇွန်နဲ့ပဲစားတယ်ဟဲ့ဟာမစားဘူးအရှင်ရဲ့ကူအမှမောင်းစားတယ是啊阿妹有好大表妹所以先我不要回公公真的想你买。大理嘛了阿妹有好不必要得到。那路有好是了四年的得三年。别妈妈对我看见的。谁有不妈给谁不要带给妹子。妹妹带个不必要洗了。像一辈子只有高高高的会到来吧。姑姑不弄你的楼卡我们搞买你妈的路径啊先姑姑票啊我不会写的了是啊我姑姑是啊给我不然不能弄住不了太舒坦的好吧你妈的啥就完了你妈的冰箱的几片姑姑不卖就那把谁下吧姑姑你妈的你下完买一票住上吗啊妈你没那姑姑你妈的过来烧烧不了吗哎呦我是什么了啊哎呦没有了再去了妈妈妈妈看一下碰着的。你就是打的三路没压路的。妈来的。老百姓那边到路上请你们别来路了。第二个路回来我还有朋友说哪里路没压路。我没人怎么回家他先别没家打电话这样就是没情况哎呦比如我妈妈给你有风扇来没别人的名字我没谁过来好不哎呀我妈给你了刚刚刚你虽然他没有没家嘛单单说完了没干我嘛好不加油吧加油Birthday to you Happy birthday
attend to you. ဒီမွေးနေ့မှာနိနောက်နှစ်ပေါင်းများစွာတန်အောင်ကြိုးရွှေမှုအပေါင်းနဲ့ခါညောင်းပါစေငါတော့ဟာနိရဲ့ဆုရှင်ပေးတယ်ဘူးဟာငါချစ်စုံတငယ်ချင်းလေးပင်ရဲ့မွေးနေ့မှာလူချင်းတိုင်းအကုန်ရပါစေလာဟာနိုးတဲ့ဆိုပေးရစီမပြပါစေဒီနေ့မွေးနေ့ဟာခါတဲ့ထူးကြဟင်ဘာလို့ထူးကြပါမှမဖြစ်ပါဘူးအေးငါကလည်းဒီလိုပါပဲဟာဟောထူးကြတာဟောဟာ ဒီမွေးနေ့ကငါတက်ဆရှင်နေပြီဒီရက်ငါ့ကိုပြောထားတယ်ဟာငါတက်ဆရှင်နေပြီလို့ရှိရင်ကိုပိုင်ဆုံးဖြတ်ချက်နဲ့အရာရာကိုဆုံးဖြတ်လို့ရပြီတဲ့ပြီးတော့အချီရို့ကိုလည်းဆရှင်နေပြီပါပဲစဉ်းစားရမယ်လို့ပြောထားတယ်မိမမင်းကိုလိုက်နေတဲ့လူတွေကဘာသူ့အဖြစ်ပြီးကိုစဉ်းစားတာဘသူ့ကိုမှမစဉ်းစားတာဘူးဒီတော့ငါ့ကိုကြိုက်တာလေငါမှသူ့လို့မကြိုက်ဘူးအဲ့ပြောနေပါလေဟာ ဒီနေ့ငါမွေးနေ့မှတရားဆိုမြောက်ပြည့်နေတာတော့ကျင်တယ်ဟာအဲ့ဒါဘယ်သွားရအောင်ကောင်းလဲဆက်စားပေးကြပါဦးဖိနီဒီနေ့ကလည်းမြောက်ပြည့်နေတာအေးရောက်ခွင့်ရှာလိုက်လို့ပေါ့ပါလိမ့်မယ်ငါရောက်ဖို့တည်းအကရှိရအောင်ဟုတ်တယ်ဘာရအောင်လဲငါလည်းကကျင်တယ်ဟာဒီလိုစီပေါ်ဆက်ပြီးတော့ငါတို့ရှင်ရုံးနဲ့ကပ်ပါမှာပြန်ပြန်ရှာလိုက် Yeah.
ตัวเราไม่รู้เลยไม่รู้ด้วยตัวแล้วงาเลยไม่ติดกันมาเอ้ยงาพวกนี้อ่ะสนใจเนี่ยจะเชื่อชื่อเนี่ยงากูใส่ใจมาหมดอ่ะงาชอเลยตัวอ่ะมันไม่ติดจังติดอ่ะดิฮะอ๋องาจะได้รู้ติดอ่ะดิก็ไล่จ๋าเนี่ยแกงไว้ว่ามาจ๋าเออก็แล้วงาเนี่ยจะคาลิมาหยอดได้หยอดตรงนี้กะเนี่ยนะแกบ่าโหไอ้ไหลท้าได้บ่าวโหคุณน่ะดิเนี่ยชื่อแม่ตูซวยจ๋าดิไอ้อะไรนี่เสร็จแล้วงาตะเล่มาชอเลยตัวอ่ะรู้จังมั้ยติดอ่
အငန်းလိုမျိုးခလုတ်တိုက်တယ်ဆိုတာပါလေ။မိမ့်ပါတယ်နော်။ဒီတော့ဆိတ်ခွတ်မှဆိုညီးတယ်။မာကလမှာကရင်နဲ့ဖနှချိုးပြီပါဒိမ့်ထားမိ။အဲ့ဖနှချိုးကို तू ကတက်နေမျိုးငါးချော်လဲသွား။အဲ့တော့သူ့ကြောင့်ဖြစ်တယ်ဆိုတော့တောင်းမယ်။ပြီးတော့ဖနှချိုးကချီပြီးသွားတာ။ဟမ်။အဲ့ဆိုနေကတော်တော်ရုံးမရှိတာပဲဟာ။ဆိုတော့ချော်လိုက်။ချော်တယ်။ချော်တယ်ဆိုတာကအရင်တန်တာဟာ။ပြီးတော့ဆက်ဆောင်မှုလည်းရှိဟုတ်တော့ဟုတ်နေပါပြီဒါပေမဲ့လူနည်းရောဇလန်ဘယ်လိုဖတ်နေရလဲဖတ်ဖတ်စရာအောင်မရှိတော့ဟုတ်ပါတော့ငါတို့လည်းဘယ်တော့မှထပ်တော့ရဟဲ့တင်ကြီးငါတို့မနီးရသွားခဲ့တဲ့ကလပ်မှာထပ်သွားပြီးတော့သူ့ကိုရှာရင်တော့တွေ့နိုင်မယ်ထင်တယ်နော်ဟာနေရလဲသူကတခါလေးမှငါတို့ကိုလာရဲလို့ဆိုဘလို့တွေ့ပါလဲဟာဟုတ်တယ်နော်အဲ့ဆိုဘလို့ကြောက်ဘလူပဲဖြစ်ဖြစ်ဟာတော့ကြည့်ရတော့မမှားပါဘူးငါတို့အဲ့မမသွားမှရှာသူ့ကိုဘမသွားရှာရမှာလဲစင်တောက်ချင်လားမင်းပုံကြည့်ရတာဒီကလပ်ကိုမနာဘူးနဲ့တွေ့တယ်တရားရုံးကိုလာရှာတယ်တကယ်ချင်းနဲ့ချင်းထားရလေမလာသေးလို့ဆောက်ဒါဆိုလို့ရှိရင်မင်းပြန်တော့မှာဒီညမှာကြော်လဲဆိုရင်ကောင်းပါဘူးအခုမှရောက်ခါစားပဲရှိသေးရတက်ကိုရောက်တော့မပြောင်းနေသေးပါကတော့ပင်ကြီးကိုအခုလိုဆောင်ချက်ပေးရတဲ့အခုဆက်စစ်ကြည့်ပါမယ်။ဒါနဲ့ကိုယ်ကဒီကပ်ကိုမြင်နေဒီလိုပါပဲ။တခါတလေစိတ်ဖက်ပေါင်းရအောင်လို့ခန်းနေ။နေနေမြား။ပင်ကြီးမောင်မြတ်။ကိုယ်နာမည်နဲ့နေခန်း။
ဒါဆိုပင်ကီနဲ့အကူကမိတ်ဆွေဖြစ်တာနော်ပြောက်တဲလာစိတ်ကင်ပူနေอ่ะငါနားကိုလေကောင်းလေးတယောက်ရောက်လာတယ်ငါနားရောက်လာအောင်ပြက်စင်းစားကြည့်လို့ရှိရင်တော်ပြောဖို့ကောင်းနေอ่ะပင်ကြီးအိမ်ကြီးရတယ်နင်းနေဦးเนาะတော်ကြာရင်လေနင်းတက်တက်လို့ဖြစ်တာဟိုကရိတ်မိသွားရင်ငါတို့နှစ်ယောက်ကရောပြီးတိတ်ခါကြဟုတ်ပါအပေါ်လေးပြောနေတယ်เนาะနင်းတို့သာဆိုလို့ရှိရင်ငါထပ်တောင်ဆဲသာဆိုငါတို့ကနင်းကိုစတာပါဟဲ့ညာလေဟဲ့ပင်ကြီးနင်းတငယ်ချင်းနှစ်ယောက်ဘယ်လောက်တော်လဲဆိုတော့ဟောဒီမှာကြည့်ဖြစ်ကံလာများမကောင်းတော့ပါဘူးလူတွေများအရှက်တရနဲလာကြပြီမေဘာနဲ့မကြင်မနှက်ဖြစ်နေအောင်မမေတို့ပေါ်တော့တော့မှပြောင်းလာတယ်မမေမလေးသူကနေရတောက်ထန်းရံကုန်မှာအလုလာလောက်တာဆိုတော့မမေကအင်းနာချင်းအနေနဲ့ဆောက်ရှောက်ကိုစဉ်းစားနေတာတကယ်တော့လေသူ့မှာဆောက်ရှောက်မဲ့သူရှိပြီသားတဲ့ဟာလေစပေါ်ဆာဆိုတာပါလာပဲတို့ခင်ဗျာသူများရဲ့အငယ်နောက်ဖြစ်တော်မရှိပဲနဲ့ခုံယူနေလိုက်တာဟုတ်လားမမေအဲ့မမဒီလောက်ချောရအောင်မမေဘယ်ရကြာလာလဲအမေမမေတို့အခန်းပိုင်ရှင်နဲ့အပေါ်ထပ်အခန်းပိုင်ရှင်ကတူဦးလေးပဲမင်းရမှာပွဲစားပြပြလူမီသိရတာလေသူကအဲ့ဒီအခန်းမှာနေရတာအဆင်ပြေတယ်တဲ့အခန်းကတူတောင်းတယ်စိတ်ပူစာမလိုဘူးတဲ့ဘာဖြစ်လို့ဆိုတော့သူ့မှာစပေါ်ဆာအခန်းမှာရှိနေသားတယ်လေဒါဆိုအဲ့မမဘယ်ကောင်းလဲနော်သူများရဲ့တိမမရှက်ဘူးလားမသိဘူးရုပ်ကလေးကချောချောလေးနဲ့ခြင်တော်မထင်ရဘူးဒါဘုံတော်သမီးရဲ့ကိုယ့်ရဲ့အလှတရားကိုတန်ဖိုးထားရတော့မှမသိဘူးမဟုတ်တဲ့နေမှာသွားပြီးအသုံးချတာပစ္စည်းကုန်တာပေါ့လို့လေနေမီကျိုးပါရရောတိတ်ထားရဒီနေ့ဘယ်မှာမှမသိတာပါဗျာ။ကျွန်တော်အေးချင်းနေချင်။ပြင်မှနေလို့ရတယ်အမြန်ကြီးမှာဆိုတော့လုံးချင်နေတော့ပါခင်ဗျာ။ကောင်းပါလေ။ခါလေးကြပဲ။ခုလိုကြောက်တဲ့လွတ်လွတ်နေတော့ဘယ်လိုဖြစ်တာ။ကားတော့တော့မယ်။ဟုတ်တယ်ဟောင်းနေတိတ်တာ။ခါကြပုံစံမယ်။ခါပုံနိုင်စောင်း။ဆန်လေတော့ကွာကိုလေးမင်းကြောင့်ကိုတွင်းနေရကွာတကယ်ပြောရမလားကဲပြောကိုပါကူညီပေးရမယ်ဒီနေ့လေပေကြီးကပေကြီးတငယ်ချင်းတွေနဲ့ချင်းထားတာကတရားမှရောက်မှာကြတော့ဒီနေ့အကိုစီဆက်ဒီနေ့ကိုလုံးငားတယ်ကွာတော်တော်အေးဆင်းနေချင်းအဲ့ဆိုပင်ကြီးဖုန်းဆက်တာအခုတော့နောက်ဆက်ဖြစ်သွားတာမဖြစ်ပါဘူးကိုမင်းတို့အချိန်ပေးနိုင်ပါတယ်ရှင်ရှင်နဲ့ကိုလိုရမှာအခုတကယ်ပြောတာနော်
င်ကြီးကအိမိကျန်နဲ့ကြားမိထားတာလေအချိန်ကလို့ရှိရင်တော့ဒေဒီရဲ့ကုမ္ပဏီမှာအလုပ်ဝင်တော့မှာအခုလောလောဆယ်အလုပ်လုပ်ခင်စားကြတော့လွတ်လပ်နေရစီဆိုပြီးတော့ဒေဒီကိုခွင့်တောင်းတာနောက်နှစ်ဒီလိုအချိန်ရှိလို့ရှိရင်တော့ဒီလိုလွတ်လပ်နေလို့ရတာမှာမဟုတ်ဘူးဒေဒီရဲ့လုပ်တင်နေရှုပ်နေတာမှာအကူကအကူကြောင့်ပြတ်တယ်ကိုဖေလည်းအရင်တော့ကွန်မြူနီကေးရှင်းတူပါတယ်။သူကစီးပွားရေးလုပ်တဲ့အခါမှာစွန့်စားရတာကအချက်တည်း။အဲ့လိုစွန့်စားကောင်းလို့သူစီးပွားပြတ်တယ်။အဲ့စိတ်နဲ့ပဲဖေဖေလည်းအရင်တမားလုံးလုံးဖြစ်ပြီးတော့ဆုံးပါသွားခဲ့တာ။မိမိလည်းဖေဖေစိတ်ငယ်ပဲ။ဘလုံးကရှာပါခဲ့တယ်။ဖေဖေဆုံးတော့ကိုရိုမီတာစုပေါ်လည်းပြတ်ခဲ့ရတာပေါ့အပေါ်မှာကိုရဲ့လုံကောင်ဝင်နေနေပြီးအဆင်ပြေလာတာကိုမတူတီတော်ညီမလေးရှိသူရဲ့နာမည်ကမီတော်ခါကိုရိုမီတာစုလေးရောတယောက်ကတော့တဲ့ချေချာကိုရဲ့ဘဝမှာအမေနဲ့ညီမလေးရဲ့အခြေချာဆိုကိုမာမီကအရှက်ခံကောင်းတယ်နော်။ဟုတ်ပြီ။ဟာ။ကိုလိုဒီရောက်ချက်တဲ့အကိုကြီးရောက်လာတော့လေ။ပြီးတော့အကိုကပင်ကြီးပြည့်ပြည့်ယောက်ျားလေးထဲမှာခြားယောက်ျားလေးမျိုးတူပဲထူးကြတယ်။သူကဘာထူးကြနေလဲ။ကိုကလူတစ်ပတ်သားကိုခိဆိုင်တတ်တယ်။အခုနဲ့တူတူရှိနေလို့ရှိရင်ပုပ်ပုပ်ကလုံးကျုံတယ်လို့ခံစားရတယ်။မင်းလည်းကေဘုတ်ကောင်းပါပြီ။ပွင့်လင်းနေလူစင်။မင်းနဲ့အတူရှိနေရတဲ့ချိန်လေးဆိုရင်ပုပ်ပုပ်လူလက်ပေါ်ပါရဲ့လို့ခံစားရတယ်。
ဆန်နေကြီးဘာစဉ်းစားနေရလဲတောက်ကိုပိုင်စီဝိုင်းလေးတစ်ခုလောက်လုံးကောင်းမှလို့စဉ်းစားနေမယ်အခုတောင်းမှဆိုတာ30လောက်ရှိတယ်တားရဲ့စီဝိုင်းလောကဆိုတာကတိတ်ကိုရှုပ်ထွေးပြီးကြောက်စရာကောင်းတယ်တားပြီပြလို့လူမျိုးတော်ကစီဝိုင်းသမားတွေရဲ့လှန်စားမှုကြောင့်ဘဝဖြစ်ခဲ့ရတယ်အမေရတော်လေးသားလေးတေချာစဉ်းစားပြီးမှလုပ်စီချင်တယ်ကုမနာကျွန်တော်ကျေးဇူးအလုပ်ကိုဆက်လုပ်ဖို့ဆုံးဖြတ်လိုက်ပြီစားရမယ့်ဒီလူ့အချင်းကြီးတစ်ခုရလောက်ခဲ့ရမယ်ဟုတ်လားဟောအလုတ်တစ်ခုချိန်မိသွားတယ်ဘာလို့ကျွန်တော်ဘာလုတ်တဲ့မှာမချိန်မိသေးပါဘူးဗျာဒါမဲ့ကျွန်တော်နောက်လုတ်တဲ့အလုတ်ကတန်ရှင်းတဲ့အလုတ်မျိုးပဲဖြစ်ရမယ်ကိုလုတ်တဲ့အလုတ်ကလူတကာရှိမှချပြနိုင်တဲ့အလုတ်မျိုးဖြစ်ရမယ်အခုကြောင်းရှိမှစုထားတာ30လောက်ရှိတယ်ကိုမင်းကကျွန်တော်ထပ်ပေါင်းတင်လဲများတယ်။နောက်ကျွန်တော်ထပ်လည်းတည်တယ်ဆိုတော့ကျွန်တော်ဘာလို့ကောင်းလဲဆိုတာတိုင်မြင်တော့။ဒါပေါင်းတင်များတယ်ဆိုတော့ဟုတ်ပါတယ်။ဒါပေမဲ့ငါပါဝင်ချင်မှရှိရလူတွေအားလုံးတရားမမကောင်းဘူး။အားဘာမှမလုပ်စားတယ်ဒီလိုမျိုးပဲလုပ်နေ။ဆိုင်လို့တော့ရောင်းဝယ်လို့လူပွဲစားလို့ရတယ်လို့ပဲခါရောက်လဲဒီလူကြီးလှူစားတာကိုကိုသိငယ်လို့ခံစားတယ်ကျောင်းညော့ပေါင်းပြီးလုံးတဲ့ခုလုံးကောင်းပါလားမေခေါ်ကောင်းပါပဲငါမဆုတာသိန်း90တိုးတော့လို့ရှိဘာဒီဘာလို့လဲကားရောင်းမယ်ဆိုရင်ဟာဟုတ်တယ်ဘူးအဲ့ဒါကောင်းတာအဲ့ကားပွဲလိုက်ရမှာငါပေါ်လာလေရှိတယ်ပေါ့ဟုတ်ရောနာလေမင်းနဲ့အတူတူဒီလက်ကိုစွန့်လို့ပြီယူတာပဲရှာသွားတော့ဟာဒီတော့ဒါနဲ့မင်းကဘာဖြစ်လို့အခုချက်ကြီးကြောင်းနေတာအမှန်တိုင်းပြောရရင်ကျွန်တော်မင်းလေးတယောက်ချစ်နေမိပြီကျွန်တော်ရဲ့လူကြောင့်သူ့ရှေ့ရောက်တိုင်းကိုကိုတင်နေတယ်လို့ခံစားရတယ်ဒီကောအလုပ်တီလို့ဆောင်းတော့ဒီလိုပဲအလုပ်တီလို့ကိုဆွန့်လို့မယ်ဆိုရင်အလုပ်ရဲ့ဒီဖုန်းပတ်တယ်ဆောင်းတော့ဒီဖုန်းရကတ်တွေထုတ်ပြီးတော့မကူလို့ရိုက်ချုံမယ်ဒီဖုန်းပတ်တယ်အားလုံးမေးလိုက်ပြီးတော့ကတ်တင်တယ်ဝတ်တယ်ဘာလို့ပြန်စားချင်လဲThank you.
เนี่ยพ่อมาเสร็จแล้วเสร็จแล้วเนี่ยอเมริกาพ่อมาไปท่าเลยสุดท้ายโอ้ยจนเราพ่อเปลี่ยนการูท่านเราเลยมาอาเดียนเนี่ยเปลี่ยนไม่ชอบเลยพ่อเปลี่ยนเนี่ยมาม่าเกิดเสร็จแต่ไหนไม่ได้พ่อเรียบร้อยเลยมาก็ว่าไปไม่รู้เป็นคนนิ่มไม่ได้บางเวลาเราไม่เข้าไม่เข้าเลยเลยมาเก็บพ่อเสร็จแล้วตู้เลยเสร็จแล้วเนี่ยไม่พ่อเลยตู้เลยเมียนั่งไปท่าดีกว่าตู้เนี่ยจะเอาเนี่ยมาดูดอกตัวใหญ่อ่ะอ่ะสุรุษีไม่ต
သူလည်းကျွန်တော်နေရာကိုဆိုင်လာပဲချိန်ကြတာဘူးသူကမှနေလဲဆိုတော့ကျွန်တော်လည်းမသိဘူးနင်းရတော့လေရပါတယ်ရပါတယ်မမခင်မလည်းအပေါင်းသိနေရှိတာပဲသူ့ကိုမတွေ့တွေ့အောင်ရှာမယ်မမခင်ရတယ်ကူ तू ကမတွေ့သင်လို့ရှာရတော့ရှာမနေပါနဲ့နော်ရှာမယ်ရှာမယ် तू ကမမခင်တွေမရှိမဖြစ်ပဲမမခင်ရဲ့ဘဝမှာ तू မရှိလို့ဖြစ်ဘူးမဖြစ်ဘူးဟိုတယောက်တည်းမအေးရဲလို့ကိုရကြောက်လို့ငါနဲ့လိုက်โอเคပလေးလူတို့ဒီမူရတဲ့တဲ့မရှင်တဲ့ရင်ရှုပ်ရှက်ကမဲ့လောကရဲ့နဲ့လိုက်กว่าမင်းစင်ကြည့်ပြီးကားလိုက်စမ်းပါမောင်လေးကွယ်လေးလို့တွေ့မယ်ဟဲ့ပြူရလေစိတ်တော့ရင်မောရမယ်ညာမသွားဖို့ဖြစ်ရရှိတယ်အများတို့သူ့ကိုဖျားဖို့မသွားစေနဲ့မသွားပါဘူးအိမ်မှာပဲရှိတယ်ဒီတက်ကြီးမှာဒုက္ခရောက်တော့မယ်ကိုကြီးခင်မဝယ်ပြောနေရလေဒီမှာတွတ်ပြော်လိုက်တွတ်ဒီမှာကခင်မဟမ်သူကမူးညောင်ပေးနေကြမို့တဲ့နှစ်ဆပူမဲ့စားနဲ့ချစ်လဲငင်းနေလိုက်နင်းကတော့တော်တော်ပြင့်နေတာမလတ်မနေတဲ့တရားလေးနော်ကဲမလေးဒီကောင်လူဝင်ညံ့တဲ့လူထထပြီးကြောင်တတ်တယ်ကိုကြီးဟောထားကြောင်တော့ပြည့်စက်တော့နေချင်းနေကြတာဟုတ်တယ်ဘယ်လိုဖြစ်လဲဘယ်လိုဖြစ်လဲညီနေတဲ့ရာဖြစ်လားအကျန်ရပြီဘာကျန်လဲခင်ဗျားကျိုးတို့အိမ်မှာအိမ်မောဆိုပေမဲ့ဒါကျိုးတို့မိသားစုဟုတ်တယ်အဲ့တော့ဒီညကကျိုးခဲမလားဟမ်အခန်းထဲမှာသူ့မိန်းမနဲ့ဟာဟာဟာမင်းဘယ်သူကြောင်းမင်းကိုအုံးကြည့်ရပါဟာတို့ပေးတဲ့ဈေးရတော့ကွာငါတို့လိုချင်တဲ့လောက်မဟုတ်ပြီပဲအဲ့ဒီဈေးနဲ့ရောင်းမယ်ဆိုရင်လည်း30နဲ့20ချာတော့မြတ်မင်းဘယ်လိုသွားရဖြစ်နိုင်လို့ကျွန်တော်ကတော့မင်းအောင်စီချင်ဟိုကျွန်တော်တို့အခုရမယ့်အမြတ်ကကျွန်တော်နောက်ကားသေးဝယ်လို့ရှိရင်အရင်နဲ့ပြန်ပါသွားမှာဟာဟုတ်သားပဲငါအဲ့ဒါမတွေးမိဘူးမင်းကပဲစလို့လည်းငါအဲ့ဒါမှစီးပွားရေးအမြင်ရှိသေးတယ်ကဲဒီလောက်ကတော့ငါမင်းကိုဆရာခန့်လိုက်ဟုတ်ပြီလားအားရောင်းလို့ငါမင်းကိုပြောဖို့မေ့နေရဟုတ်တယ်နဲ့ငါတယောက်တည်းစိုင်တယ်တော့ဒီအမခင်နေအောင်တွေ့သေးတယ်ငါလည်းတွေ့တယ်ငါဝိုင်းတော့အတင်းဝင်ထိုင်တော့တာပဲပြီးတော့မင်းကြောင်းနဲ့မေးတော့တာဖျာဘဝလွဲလဲလဲအေးအေးဆေးဆေးရှောက်တော့မင်းဆိုမှရှုပ်ရာမင်းတို့တော့ရှော့မတွေ့နဲ့နော်မင်းတော့မတွေ့တအောင်ရှမ်းမဲ့တော့ဘာတတိတော့ထားပါပါနော်ဒါတော့
တန်ဖိုးထားလို့ပြီးတော့ညနေဘာတော့တော့မှတ်ရပါပဲ။မြင့်မွေလေးမှာရလိုက်တဲ့လက်ဆောင်ပေါ့။တူဟောအရင်ယူဆိုင်တာဟာ။ခွင့်ရလည်းမရဘူး။ဒီမှာပေါ့ကကံမထားပြီးချစ်။ကျွန်တော်စားလို့ရတယ်။ဒါပေမဲ့ဟာနေသူ့အဖြစ်ပြမစောလုံးလား။နောက်ကတော့အိုင်ဒီကိုခံနေတာပေါ့။အချစ်မှာရိုးသားပွင့်လဲမို့လို့ပဲဟာ။ငါကတော့ငါချစ်တဲ့သူရိုးသားစွာပဲဆက်ဆံနေတယ်။ဟမ်ဆောင်ချင်เนี่ยตู่บลาติญอนน่ะค่ะเนี่ยพ่ออ่ะตั่วละด้วยปอผีก็อยู่ได้งาบัวมาตู่ชื่อเนียนๆเปี้ยซะงาตั่วหวยไม่รู้งาฉิบไปงาเอาฉิบแต่ฉิบตัวไม่ไหวหลุดเลยงาตู่ได้เนี่ยไม่เสร็จไปไล่ตัวมั้ยเนี่ยไม่ซ้อลงล่ะนี่โนมีฉิบตัวยิงผิดอ่ะบ้าไม่จ๋าดิไม่ซ้อบ่าวอ่ะငါတော့ဒယ်ရီရဲ့ပုံပွင့်လေးလေးဖွင့်ပြလိုက်ချင်ပြီ။ဒယ်ရီကိုယ်တိုင်လည်းငါ့ကိုလွတ်လပ်ရွေးချယ်ခွင့်ပေးထားတာပဲလေ။ကောင်းပါတယ်။ဒါပေမဲ့ညင်းတယ်ရီနဲ့မိမဆက်ပြီးခင်။ငောင်းနဲ့ရင်မိဆက်ပြရမလား။အေးပါ။ငါကနေလို့နဲ့သာမိမဆက်ပြရသေးရ။အခုလွတ်ညောင်းနဲ့မပြောထားမိတာ။ငါရဲ့အခြေဆုံးတဲ့ငယ်ချင်းနေလို့
아저 내 옷 진짜. ไปเสร็จเลยปี๋อ่ะกูไม่ได้ซื้อหรอกชินนี่ซื้อไปผิดป่ะมะกูไปเดี๋ยวจะทําไม่จริงหรอกูปานาลูกกูจะไม่ทําเลยกูอ่ะเลยเดี๋ยวนี้อาจารย์ป่วยแล้วนะกูอ่ะเป็นที่กูหนูกูชื่อแต่ตัวนี้ใช่ป่ะมะเดี๋ยวนี้อ่ะคุณผิดทางไอ้รอเป็นที่ชื่อแต่กูด้วยอาจารย์แต่เดี๋ยวกูไม่ได้ซื้อไปแต่หรอกเข้าไป ตาเปียวผู้เลยตาให้ชื่อตะเป็งกี่ปีกี้ถ้ากูยังไม่มีว่าเราเปลี่ยนจะมาเลยไม่ต้องค้าเลยตะมี้เนี่ยชื่อเสียเลยเว้ยอันที่ตาเลยบ่น้าเลยไปเช็คกันไปแล้วตะมี้เนี่ยชื่อสุดจะมาเลยตะมี้รู้มีตาสุดอาจารย์ตาเลยเปียวๆถ้าเราอันที่อารมณ์ติไปบาบีตะมี้เนี่ยเปียๆอ่ะงวยจี้อิสิตน่ะไม่ค่อยจะตับสู่รอ ตาลิกันก้าวหน้าบ่เดี๋ยวนี้อ่ะยังป่วยแล้วน่ะนี่แหละตะมี้โหเลยตะมี้ชิดแต่ตัวลุลละยื้อเฉยไปทาเลยกูก็ยังกันก้าวหน้าเว้ยแม่มายังช่อเลยญาติมาเลยอะไรจะพูดกันมาเลยแม่มามามาตาจะไม่ชื่อซะญาติมาเลยเดี๋ยวยังหลุดเฉยเนี่ยตะมี้ญาติมาเลยต่อเลยตะมี้มากูก็แม่มาแท้เอาสะลงซวยยังเผื่อพูดกันมาเลย ตะมี้เปียวไปหาลูกมองเห็นเจ้าอังแกตลอดเมียๆติดทาไปอังแกตาผ่าป่วนเลยนะฮะไม่ส่องดับอังแกอังแกตะมี้เลวตะแต่ลงสิกชั้นๆตาตาน่ะดีตัวเราอย่างเงี้ยนะไอ้ด้วยแหละอังแกตะมี้เลวด้วยอารมณ์ปี้ๆสมุชาทาไปพี่ตาไอ้รอมองอยู่อังแกป่วนๆเลยนะแม่พี่ โอเคไม่บางแกเมียอังกัตตมีเลวตะเต้ลงทิศาชิชิเนี่ยฉิดตัวได้ป่ะเดี๋ยวนี้อ่ะแหละกูอ่ะตมีโหตะเต้ลงทิศาชิเนี่ยฉิดตัวมาป่ะฮะงาตมีอ่ะเหรอลิอกูเนี่ยชื่อนี่ไล่ไปนี่แกมางาตมีอ่ะฉิดเด้สรุปเช่นเดี๋ยวนี้เย็นเสียพี่ ก็ไม่ได้ก็ไม่ได้มีมะกอกเพียงจอดๆยัดจ่าเลยสีกันนี่บาดิเปียไปเสียจีบาล่ะเสียจีบาล่ะเสียจีจะเลยอยู่ไงโยคะแต่มาโยคะหมดน้องไอ้เฉยมีเพียงนี้โย ไอ้มึงก็งาเปลี่ยนเยอะแค่ไหนดีกว่าอีกเนาะไอ้เสียใจยอกจ้าไปเอาไม่ชิวรู้ทีหลังเองคือว่าข้ามาเดี๋ยวเราพี่นี่จะตีเลยเนาะ ငါတို့ယောက်ျားရဲ့အရှုံးရှိပါလားဆိုတော့တည်လိုက်ရတယ်
န်တော့ကြာပါတယ်မေဟိုဒီလောကလေးကိုသူရဲ့မိရဲ့မမေတောင်းပါမယ်ခေါ့ဟောခွင့်တော့ဟာနာမင်းရာရမှာလေကွာဘာမှစိတ်တမချာဘူးနော်ဒီယောဂမျိုးဆိုတာပုံမှန်ဆေးတောက်ပြီးပုံမှန်ကျမ်းမာယူလိုက်စားလို့ရှင်လူကောင်းပကတိတိုင်းတတ်တန်းစီနေသွားနိုင်တာပဲဟုတ်ပြီးတော့ HIV ယောဂတဲ့ဆိုစောင့်ရှောက်တဲ့ NGO အဖွဲ့အစည်းတွေရှိနေပါပဲသူတို့ရှိမှဆေးတောက်ယူဟုတ်ပုံမှန်ကိုဘယ်လိုနေရမလဲဘယ်လိုနေထိုင်ရမလဲဆိုတာကိုသူရှိအကြံဉာဏ်ယူပြီးဘုံနေသွားလို့ရတာပဲအခုသာလိုအပ်တာရှိလို့ရှင်ကျွန်တော်ရှိအချိန်မဲဖုံးဆက်လိုက်ကျွန်တော်လာခဲ့ပါမယ်ဒီပါနေမင်းရကူစလူစကားမျိုးကြာရရဝါလာဆက်ပါတယ်ကိုကိုကောငါတော့ပတ်စံမလှူနိုင်တော့မှလောဝတာနဲ့ကုတော်ယူရမယ်ဟဲ့မြမင်းကငေါစီလာလားဟာလေအားလုံးတတိယလိုနဲ့ဟုတ်မလားဟာလားမင်းတို့ရောအဆင်ပြေကြပြည်တယ်အခုလေးတော့ပြည်တယ်အေးဝါအိမ်နိုင်တယ်ဘိုင်ဝါအောင်စားနိုင်တယ်ငါတော့ပျော်ပျော်ပဲဝမ်းသာပါရခွာမင်းတို့တွေငွေရဖို့တွန်းနေတော့ဖြန်လန်းညို့လိုက်ကြနေတော့မင်းတို့ရဲ့ဘဝတစ်လျှောက်လုံးစိတ်ချမ်းသာခြင်းတောင်းကြပါအဲ့တော့စိတ်ချအောင်ရိုးသားတဲ့ကုံစားလို့မကုန်ဘူးဆိုတော့ဆောင်ဖို့တောင်ရှိသေးတယ်ဟုတ်လားဟဲ့ငါလည်းပဲလဲစားလို့မကုန်ပါဘူးကွာမင်းကလည်းဘာဆိုင်လို့လဲကွာကိုယ်ကရိုးသားစုပ်ထားတယ်ကွာမြမင်းကမှရင်းနှီးတယ်ပဲ။ဟောစားစားလေ။ရရရင်းနှီး။တော့။ဘာမှစိတ်ကွာလေ။အရင်ကောင်းတာပဲ။ခုကပြန်လာလို့ရှိရင်အောက်အောင်ကအရင်ပြော်ပါဦး။အန်တရတော်လေ။ဒါပြေဆုံးပြီးကလေးကစိတ်ညစ်လို့လို့။ဘာမှနဲ့ဝဲမှမလို့ဖြစ်တော့တာကြာပြီ။ဒါလေးကံကောင်းပါလေ။ตาลิด้วยซินซาไปได้ตะมี้นี่แหละจิซุติมาเลยกวยปิงกี้อ่ะนี่กูก็ดินี้ญาเปเชิญเปลี่ยนเอาเลยสรว่า6หน่อยเปลี่ยนเอาเลยกูอ่ะตุ้มวยนี่เราไม่เอาหนาวแท้มาชื่อบ่มองบ่อ่ะเจ้าว่าเกษาอาเยจีโหลสุภิแล้วเอาซ้อกัดเนี่ยนี Facebook ပေါ့မမကိုရဲ့ဝင်နေကိုမမိတ်စ်မှာကြိုပြီးမေးထားတာပြီးတော့ကိုကအော်ပြီးတော့ဝမ်းသာသွားအောင်ဘာမှမပြောနဲ့ဆိုလို့ညီမလေးတော့မပြောပဲနေရကျေးဇူးတင်ပါတယ်ဘင်ကီကိုရဲ့ဘဝမှာပျော်ရွှင်ရတာကြာပါပြီအခုမင်းကြောင့်ကိုပျော်ရွှင်ရတာပါမောင်လေးဘောလိုက်တာအရှမ်းကိုလောလာတယ်မောင်လေးရှိနေတာလေမောင်လေးဘယ်တော့ကြာခဲ့ရမှာလဲဟင်မောင်ကြီးကျွန်တော်အဲ့လိုမျိုးပါခင်ဗျာဟာလေခေါင်းကြီးအခြေမြင့်သွားတာဆက်ပါလေမောင်လေးမင်းတော့လည်းမြင့်နေစီပေါ့ဘာမှပြနေမှာတာဒီလိုနဲ့အဲ့ဒါစီပဲထည့်ဝင်ထားခဲ့လေဘယ်လိုမှမဟုတ်ပါဘူးမိသားမိတ်ဆိုတာအမေဖြစ်တာအာဆောက်နေတယ်အမောပြင်းနေလို့ခေါ်တယ်ဒါတော့ဘာတို့တချိန်တော့အရန်ကိုရင်းနှီးခဲ့တဲ့မိတ်ဆွေလို့ဟောလီပြောလိုက်လေ
မမခင်ရဲ့ကျွန်တော်တောင်းမှမှာပြန်မာတော့မောင်လေးမောင်လေးမမကိုပြန်ပြီးစစ်တယ်မလားမောင်လေးလည်းကွာမောင်လေးကလည်းအများကြီးကိုစက်ပိတ်ထားတာတိလားညမင်းခါနေတူလို့မေးမှမနေဘူးပတ်သက်ခိုင်ဟမ်ရှစ်ဖို့ပြန်လိုက်တာရှင်းပြမှာလားရှင်းလို့မေးမှမင်းလည်းချက်ပါတာဘလို့မပတ်သက်စရာအကြောင်းရှိဘူးဟာရှင်းကျွန်မကဘာမှချိုးပဲပြောစရာမလိုပါဘူးရှင်းသားရောဘလောက်တော့တန်ဖိုးရရှိနေလဲရှင်တို့ရှာကျွေးနေတဲ့အလုပ်ကဘာအလုပ်လို့ရှင်ထက်ကျမတို့စီကအခကျင်းမှုယူခေါ်ရင်လာရဲကျေးစားမင်းကောင်းမင်းမကောင်းတော့ကျုပ်တတ်ပြီမင်းမင်းမထီးနဲ့ငါအပါမထီးနဲ့နေမှာအရှက်တရားဆိုတာရှိသေးရဲ့လားဟမ်နေ့လောအကောင်တို့ငါတောင်းမတော်နိုင်ဘူးถ้าต้องมามาเนี่ยตาชิ้นเปียแล้วน้าท่องไปบ่าวบ่าวชิ้นเปียมึงเนี่ยตาตะมีอยู่ส่งลงกันเนี่ยนี่ง้าวตะเฉลุเลยหญ่าพี่ดิมาตัดชิ้นเนี่ยงวยเนี่ยง้าวชะจ้วยเนี่ยบ่าวเลยว่าไอ้ชิ้นนี้กูซ้าเนี่ยล่ะอะไรเสร็จดิเว้ยน้องหอบบ่าวมึงเนี่ยนี่มันจะไปทําบ่าวเสร็จบ่มึงเนี่ยเนี่ยหาเลยตะลิสันหลบไปอติญญ์ชื่อแต่อกหึငါမတော်လေသွားသားလေးလိမ်မာလိုက်တာဆိုပြီးတော့ခေါ်ယူလိုက်ရတာတကယ်လားကြောင်းနေရကြီးစားအပြိုရောက်ကြပဲဟမ်ဟာရှစ်လောက်ညမခဲ့လေးမဒီမဖြစ်တော့ရင်းရှစ်တာပဲအမေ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 ကျမတို့ဒီမောင်းတယ်
ごめんどう。ごめんどう。バゲダジロレム。だ、ごめんどうやエイランで。お、こちらごめんどうか。タイマーを。ကျွန်တော်ကုမြတ်မြေခါရဲ့ရှင်းနေပါကုမြတ်တို့တို့ကုမြတ်မြေခါဆိုင်ကားဝယ်ပြီးတော့အယောင်ဝယ်စာချုပ်ကပေးလိုက်လို့အဲကျွန်တော်လက်ခံရရှိကြောင်းလက်မှတ်ထိုးပေးပါကိုမင်းတို့တွေ့တယ်စားဆောင်ထပ်ပေးလိုက်ပါဟုတ်ကဲ့ကျွန်တော်ပြင်ပါဟုတ်ကဲ့ကျေးဇူးပါဟုတ်ကဲ့ဆိုင်ကားစီးရရင်ကျင်းတ်ပြီဆိုတဲ့ကိုတို့အတွက်ကျွန်တော်ဆိုင်ကားစီးဝယ်ပေးခဲ့ရနော်ကိုတို့လိုရာခီးကိုကြိုက်တယ်လို့နှင်းပြီးတော့ငွေမမရအောင်ရှာမယ်ဆိုပြီးတော့နေမအားညမအားလဲဆိုင်ကားကိုနင်းနေတယ်တော်ကြအညောင်းမိပြီးအဲ့ရလဲလဲတော့ကျွန်တော်တို့တွေကံမကွန်ရင်ပြန်ဆောင်ကြသေးတာပေါ့ဗျာကျွန်တော်ကတော့အခုအရန်အေးချမ်းတဲ့နေရာလေးတစ်ခုမှာစိတ်ချမ်းသာနေပါတယ်ခင弟弟，你没干这种，我才是来归来干哪去的？这这我妈的话，我没心里去。这哪姑娘没看也心里吧？姑娘没看，不算谁的，我啥种的都会比来着吧？我一啥种嘛，来看也是种那么土味吧？我一生的心里呢，落下来的哈。好呀，老哥，都给我买点。好给，那三两的，三两的。好，姑娘没看嘞，你啥货回来吧？好给。那就叫我闺女帮忙。好给，好给，把金珠把微信给你，好给。不叫你。ငွေစည်ရင်းရလို့အန်အော်ပြီးမြုံနံဖြစ်နေမှာဟုတ်လားကျွန်တော်တကယ်ပေးခဲ့တာပါဗျာဒီငွေစည်သိန်းဆိုရင်ကုံစုံနဲ့အသေးစားလေးတစ်ခုတော့ဖွင့်လို့ရမှာပေါ့ဒါဆိုအကိုရဲ့ရှင်မန်းချက်တွေပြည့်အကိုပြောနေတာဒီစားကိုဖိုင်နဲ့ပြုံးနေတဲ့အကိုမျက်နှာကိုမြင်ပြီးတော့ကျွန်တော်လည်းပြုံးနေတယ်ကျွန်တော်တို့တွေကံမကွန်ရင်ပြန်ဆောင်ကြသေးတော့ကျွန်တော်ကတော့အခုအရန်အေးချမ်းတဲ့နေရာလေးတစ်ခုမှာစိတ်ချမ်းသာနေပါတယ Thank you.
ပြုခဲ့သမီးကုသိုလ်ကောင်းမှုဆူဆူလို့တော့ဖေးအမေနဲ့အားလုံးတော့ချာချာတည်းအမေအမေကြည့်ပါလေမမလေးရောခေကြီးတို့အိမ်မှာနေရအောင်ပြေးရမမလေးလည်းအဆင်ပြေပါတယ်မမပင်ခဲ့တဲ့ညအရင်သဘောကောင်းတယ်ဖြစ်ညီမလေးကိုလည်းချစ်တယ်မမပင်ကြည့်တော့ညီမလေးကိုသူကအမွေစားအမွေခံမွေးစားကြပါတယ်မမလေးလေးလေးမမနေတော့ညီမလေးအတွက်ကိုကိုမြဲတဲ့ကိုနေချင်တယ်ဒါနဲ့မမပင်ကီကိုဘာမှလိုက်အောင်လဲကိုကိုပင်ကြီးအတွက်စားတဆောင်ပေးလိုက်ချင်တယ်ပင်ကီကိုကိုကမှာအပျော်ရွှင်ရဆုံးအချိန်ဖန်ဆင်းပေးခဲ့တဲ့အတွက်ကိုမြင့်အောင်ကျေးဇူးတင်ပါတယ်မင်းကိုချစ်လို့ခွင့်လို့ပင်ခဲ့ပြီမယ်။ကံတရားကိုခွင့်လို့ခဲ့ဘူး။ HIV ဆိုတဲ့ရောဂါတစ်ခုကိုအတွက်ကံတရားပေးခဲ့ပြီမယ်။ကိုညမလေးကိုညမတယောက်လိုဆောင်ရှောက်ပေးခဲ့တဲ့အတွက်ကိုမင်းကျေးဇူးတင်ပါတယ်။ညမလေးဘဝဟာကိုနဲ့နေရတဲ့မင်းစီမှာပိုပြီးမျိုးထွေးလုံခြုံမှုရှိပါတယ်။ကိုနောက်ဆုံးမင်းကိုပေးနိုင်တဲ့ကတိတစ်ခုကတော့နောက်ဆုံးထွက်တဲ့အထိမင်းကိုချစ်သွားမယ်ဆိုတာပဲ